ဝတ်မဟုတ်ဘူးခရီးဖေဖော်ဝါရီ10ရက်နောက်ပိုင်းမှာထားဝတ်တယ်မရဘူးယခုဝတ်မရဘူးယခင်ဝတ်တွေပဲရမယ်သာသနာဝန်ထမ်းများတဲ့အိမ်တော်တဲ့အမျိုးသမီးများအိမ်တော်ပြတ်တော်လဲသာသမီးရှိသူအမျိုးသမီးပါဝင်နေတဲ့နောက်ကိုလက်အင်္ဂါတခုခုအမြဲတမ်းမတန်ဆွမ်းသူများနောက်တက်မတော်စစ်စစ်ပုတ်ဖွဲ့ကပြည်သူစစ်မှုထမ်းရအမြဲတမ်းမသိလို့သူဖြစ်ကြောင်းသတ်မှတ်ထားသူများပြည်သူစစ်မှုထမ်းဆင့်ခေါ်ရေးဘိုးဖွဲ့ကအမိန့်ထုတ်ပြန်၍ကင်းလွတ်ခွင့်ပြုထားသူများအဲ့ဒီလူတွေကတော့ပြစ်မှုစစ်မှုထမ်းရတယ်ကင်းလွတ်တယ်တဲ့နော်ဆိုတော့အမျိုးသမီးအမျိုးသားတွေကအမျိုးသားတွေကဒီဖုန်းပြုတ်ဝင်မယ်ဆိုတော့မရတော့လောက်ဘူးနော်အဲ့တော့လှတော့လှပြီပေါ့ဗျာနော်အဲ့တော့ခင်ဗျားအသက်ဘယ်လောက်လဲတော့ကျွန်တော်မသိဘူးခင်ဗျားတို့တော့ပွဲတော့ကြည့်ကောင်းပြီပေါ့နော်ပွဲတော့ကြည့်ကောင်းပြီနော်အဲ့တော့ဒီပြည်သူစစ်မှုဥပဒေစစ်မှုထမ်းဥပဒေကိုကျင်ညာလိုက်ပြီဆိုတဲ့အတွက်ဒီ10နှစ်အကျုံးပြီဆိုတဲ့အတွက်စစ်နတ်ဆာကနေပြီးတော့ထားပါတော့ဗျာရွာတိုင်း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 မြို့တိုင်းမြို့တိုင်းမြို့တိုင်းကိုတိအိမ်နဲ့အိမ်နဲ့ဆင်းကောက်ပြီးတော့လာစစ်မှုထမ်းဖို့လာခဲ့ခေါ်စစ်ခေါ်ရင်သွားရမှာတော့လို့မရဘူးအဲ့တော့ခင်ဗျားပြောမှာရှမ်းပြောင်မှာဟိုကောင်လေးခေါ်နေရအောင်ခင်ဗျားမပါမဖြစ်ပါနေရတာပဲစဉ်းစားကြည့်လေဟိုကောင်လေးခေါ်နေရလေ TNN လေးတို့ကိုကန်လေး MNDA လေးခေါ်နေရလေခေါ်နေရလေအဲ့ဒါသွားနေရတာမသွားလို့မရဘူးလေအဲ့လိုပဲ SSP ကခေါ်တယ်ဟိုမသွားလို့မရဘူးလေအခုတက်ကလည်းအခုနိုင်ငံတော်ကခေါ်ပြီကဲနိုင်ငံတော်ခေါ်ပြီကဲပြန်လို့ရအခုပါမှာအဲ့တော့အဲကြောင့်ခင်ဗျားတို့ဒီစစ်ပွဲတွေကိုစွတ်ပြီးစွတ်ပြီးတော့မလော်ကြနဲ့ခင်ဗျားတို့ကတနက်ကင်တိုက်နေတဲ့ဘွားရောက်မယ်ခင်ဗျားဘယ်ဘက်ကိုပဲတိုက်တိုက်တနက်ကင်တိုက်ရပဲဆိုကလေးကပေးနိုင်တယ်အဲကိုယ့်ကိုကြည့်လို့နော်အဲ့ဒါခင်ဗျားယူတယ်လမ်းပဲနော်တော်တော်လေးတော့တော်တော်လေးတော့ထူးကြတာပဲနော်အဲ့တော့နောက်တစ်ခုကအဲ့ဒါအပြင်နောက်တစ်ခုကနိုင်ငံတော်အရန်တပ်ဖွဲ့ဥပဒေဆိုပြီးတော့ထပ်ထုတ်တော့ထပ်ပြီးလုပ်ထားတယ်အရန်တပ်ဖွဲ့ဥပဒေနဲ့အရန်စစ်တီစစ်တီအရန်စစ်တီပြန်ခေါ်တယ်အမစစ်မှုထမ်းဟောင်းကိုပြန်ခေါ်တာစစ်မှုထမ်းလို့ရတယ်လို့မှလည်းပြန်ခေါ်တယ်လားမူလတာဝန်နဲ့ပြန်ထမ်းဆောင်ဆိုပြီးအခုပြန်ခေါ်တာပြောမြန်ဘိုးဘူးကြီးတိုင်းရှင်တော်မူလတာဝန်နဲ့ဘိုးချုပ်ဘူးကြီးနာကဘိုးချုပ်ဘူးကြီးတိုင်းပြပါဆိုထွက်လာမှအမလီနော်ဒါနောက်တာတကယ်မဟုတ်ဘူးဘယ်ထွက်လို့ရသူ့အသက်ရွယ်နေပြမဖြစ်နိုင်ဘူးဒါပေမဲ့ပြောချင်တာအရန်စစ်မှုထမ်းဥရိယောသွားရင်အဲ့မှာစစ်သားဖြစ်ခဲ့ဘူးသူတခါစစ်သားအမြဲတမ်းစစ်သားပြန်လို့ရတယ်ဒီခင်းချင်းပြန်ဖြစ်သွားပြီသွားပြီအဲ့ပြန်လာမှာအဲ့တော့တိုက်ပွဲတွေကိုခင်ဗျာသွားပြီးတော့ဆွတ်ဆက်ပြီးတော့မြောက်ပင်ပေးကြနဲ့အခုစစ်မှုထမ်းဥပဒေထွက်လာပြီဆိုတော့ခင်ဗျာကြည့်လို့နော်အကုန်လုံးကတော့ခြေနေကတော့ကြည့်မကောင်းဘူးပေါ့နော်ဆိုတော့ဒါလေးတွေတွေ့ရတယ်နောက်တစ်ခုကဒီနေ့ဆိုလို့ရှိရင်ဟိုဗာလဲနေပြီးတော့ကောင်းစီဝင်နေအပြောင်းလဲဖြစ်တယ်အများကြီးပဲနေပြီးတော့ကောင်းစီဝင်နေပြီးတော့ကောင်းစီဝင်အပြောင်းလဲဖြစ်တယ်နောက်တစ်ခုကဒီပြည်နယ်ဆိုအဖွဲ့ရဲ့ဒါဘယ်လိုခေါ်လဲဝင်ကြီးတွေပေါ့လမ်းမဆွတ်တွေဝင်ကြီးတွေကိုအပြောင်းလဲဖြစ်တယ်တိုင်းဆိုင်ဆိုအဖွဲ့လမ်းမဆွတ်တွေဝင်ကြီးတွေပေါ့နော်ပြည်နယ်တိုင်းဆိုင်ဆိုအဖွဲ့လမ်းမဆွတ်တွေဝင်ကြီးတွေအပြောင်းလဲဖြစ်တယ်နော်နောက်ပြည်နယ်ဆိုအဖွဲ့ရဲ့ဝင်ကြီးတွေတော်တော်များပေါ့အပြောင်းလဲတွေစရိုက်ထုတ်ပြန်ထားတာတွေ့ရတယ်အဲ့တော့ခင်ဗျားတို့အဲ့အမိန့်ထုတ်ပြန်ချက်တွေကိုကြည့်လိုက်မယ်ဆိုတော့ဘာတွေဆက်ထူးကြမလို့မသိဘူးစောင့်ကြည့်အောင်အဲ့တော့နာဆာကရဲ့ဒီနေ့ဖေဖော်ဝါရီ10ရက်ညရဲ့ surprise ကြီးကတော့ကြောက်စရာလေးကြီးပဲအခုလုံးခင်ဗျားတို့ကျွန်တော်အခုတနက်ကိုင်းမှာပေါ့ရောက်ပြီဒါပေမဲ့ကျွန်တော်ကတခုတော့ရှိတယ်ကျွန်တော်တို့ရုပ်ချောပြီးတော့ကျွန်တော်တို့ရုပ်ချောပြီးတော့နော်ဟုတ်ကျွန်တော်ရုပ်ချောပြီးတော့အမေအိုလက်ကရှာဖို့ကျူးမွေးနေတဲ့လူတွေကြတော့မပါဘူးဗျဥပရိယကျွန်တော်ခင်းလို့မဲလို့သဘောရှိတယ်ပြီးတော့အသက်ရေကလည်းကျွန်တော်35ကျော်သွားပြီဆိုတော့ကျွန်တော်လွတ်ပြီပြီးတော့ကျွန်တော်ရုပ်ချောတာတခုတည်းနဲ့ကျွန်တော်တိုက်ပြီးတော့တာဝန်ကျေသွားပြီဗျာနော်လူပဲမှာပါအလုံးပဲကိုရီးယားလေးရှိပါတိုင်းပေါ်စင်နာမှာထားပါသစ္စာရှိပါကိုယ်နိုင်ငံသားချင်းချင်းအပြန်အလှန်တက်ဖြတ်နေကြတာကိုလက်ခုလောဝ TV ပြောနေတဲ့လူသက်အချမ်းဖက်အာပေသမားခမည်းဖြစ်နေသလားဆိုတော့ကိုပြန်လဲမေးခွန်းတော့ပါလို့ပြောရင်းနဲ့ခုနိုင်